SSMP channel ma jo so ba de din ni raw ong no ngpyo di paw le lop ya ma phit par de loe ja le de ga raw yakhan ngpyo di tapi ye ong no 250 ml bu ye taja ye sa ye loe ba de yakhan ngpyo di ko raw akhon nwa bi raw ma ro pyo yan pyin sin ya ma phit par de yakhan ngpyo di ha phan ma de ဒါကြောင့်မလို့သူကိုမရပထမဦးဆုံးပြုတ်ရမှာဖြစ်ပါတယ်။ကဲပါဒီနေ့ recording sound ကတော့နည်းနည်းလေးအတန်နည်းနည်းလေးစုနေပါလိမ့်မယ်။မရစီမမိုးရွာနေတဲ့အတွက်ကြောင့်မဟုတ်ပါနော်။ကဲ၍မိမိကရခိုင်ပြည်သူစားကိုတီးမွေးကိုအသုံးပြုခြင်းနဲ့ဆိုရင်လည်းရပါတယ်။တီးမွေးကချို့ပါတယ်။ဒါကြောင့်မလို့သူ့ကိုတွားပြီးတော့ပထမဦးဆုံးပြုတ်เสียမလို့ပါဘူး။ပြီးတော့အကယ်၍မိမိကတီမွေးတောင်းမယ်ဆိုရင်လည်းတကြားကိုရှော့ထည့်ပြီးတော့အသုံးပြုပါတီမွေးကချိုးမိသားမို့လို့ပါ။ပြီးတဲ့ရခိုင်ကပြောသီးလေးတွေပါနော်။ဟုတ်ကဲ့သူ့ကိုသွားပြုတ်ရင်ပြင်ဆင်ရမယ်။ပထမအဆုံးကိုကရေဆူအိုးတည်ထားရမယ်။ရေကပွတ်ပွတ်ဆူလာတယ်ဆိုရင်တော့ဒီရေဆူအိုးတဲ့ကိုစားအနေငယ်ခက်ရမှာဖြစ်ပါတယ်။ငပြောသည်အဖန်တက်ကိုပြောင်းချင်တဲ့အတွက်ကြောင့်မလို့စားအနေငယ်ခက်ပြီးတော့ဒီငပြောသည်ကိုမကသွားပြုတ်ခဲ့တယ်ငပြောသည်ပြုတ်နေတဲ့အချိန်မှာလည်းငပြောသည်အိုးကြီးကိုထားပြီးတော့ထွက်မသွားပါနဲ့အตาလေးကိုမှရောင်းမရှိရင်ရောင်းမဇွန်းရှိရင်ဇွန်းလေးနဲ့ငပြောသည်လေးတွေကိုတွန်းပေးပါဘာလို့လဲဆိုတော့တချို့အိုးတွေက nested oh မဟုတ်ဘူးဆိုရင်အောက်မှာကတ်တက်တယ်။ဒါကြောင့်မလို့အကယ်၍မိမိကပြုတ်နေချိန်မှာဒီငပြောသီးလေးတွေကိုဇွန်းလေးနဲ့အသားလေးတွန်းထိုးပေးပါ။အရင်မတွန်းပါနဲ့နော်။ဘာလို့လဲဆိုတော့ငပြောသီးတွေကပြဲထွက်သွားတတ်ပါတယ်။ဒါကြောင့်မို့ပါ။ဖုံးလေးအုပ်ပြီးတည်မယ်။ငပြောသီးပြုတ်အိုးလေးတည်တဲ့ချိန်မှာမတော့ဒီမှာသူ့ကိုစကားရှိရဇွန်းလေးနဲ့အသားလေးမမပြီးတော့ပြန်ချလိုက်တယ်။10မိနစ်လောက်ပြုတ်ပြီးတဲ့နောက်မှာရရှိလာတဲ့အခြေအနေပါ။7မိနစ်လောက်ပြုတ်တော့မကဖန်နေထွက်သွားပြီလို့ယူဆပါတယ်။ဒါကြောင့်မလို့ဒီငပြောသီးကိုတစ်ဖက်ကိုပြန်ပြီးတော့ဖယ်ထားပါတယ်။အုံးနှုတ်ကိုအိုးရဲမထည့်ခင်အသားလေး shake လုပ်လိုက်ပါဒါမှသာအောက်မှာအနေထိုင်နေတဲ့ဟာရောအပေါ်မှာယဉ်ကျေးနေရှိမယ်ဆိုရင်လည်းသူတို့ရောသွားအောင်ပါနော်အဲတော့အုံးနှုတ်ကိုမတော့အိုးရဲကိုထည့်တယ်အုံးနှုတ်ကြီးပဲအမှမတုံးပါဘူးယဉ်နဲ့ရောတုံးမှာဖြစ်ပါတယ်ကဲ၍မိမိကအုံးနှုတ်ကြီးပဲစားရဆိုရင်ကိုယ်အတွက်ကခေါင်းမူခေါင်းနောက်အများကြီးပဲပြဿနာကြီးအများကြီးပါဒါကြောင့်မလို့သူ့ရဲကိုရေ900မီလီလီထည့်ပါတယ်ဒီခွက်တစ်ခွက်က250မီလီလီရှိပါတယ်ဒီလိုခွက်မျိုးနှစ်ခွက်ထည့်ခဲ့ပါတယ်ဒီမှာကျတော့စားစွန်းတစ်ဝက်ထည့်ပါတယ်တကြားထည့်ပါမယ်တကြားကတော့မကလေးစွန်းထည့်တယ်အလေအလက်ပဲထည့်ထားခြင်းဖြစ်ပါတယ်မှာတော့ထည့်ထားတဲ့အရင်ရဲ့ပမာဏ3ပုံတစ်ပုံခန်းတဲ့အထိကြိုရမှာဖြစ်ပါတယ်ဒါကြောင့်မလို့မသူတဲ့ကိုတကြားလေးစွန်းထည့်တယ်။ကဲ၍မိမိကအချိုကြိုက်တယ်ဆိုရင်ပိုထည့်နိုင်ပါတယ်။ဒါမှမဟုတ်ဘဲနဲ့လိုးရှုကသမားဆိုရင်တော့တကြားကိုနှစ်စွန်းခွဲသုံးစွန်းလောက်ပဲထည့်ပါ။ကဲ၍မိမိကတီးမွေးနေဆိုရင်လည်းတကြားကိုရှော့ထည့်ပါ။အဲ့နောက်မှာပြုတ်ထားတဲ့ငပြောသီးကိုသူ့တဲ့ကိုပြန်ပြီးတော့တဖန်ထည့်ရမှာဖြစ်ပါတယ်။အဲ့နောက်မှာတော့မမီးစားဖွင့်ပြီးတော့သူ့အိုးကိုစတဲ့ပါတယ်။ပြီးရင်အဖုံးလေးအုပ်မယ်အဖုံးအုပ်တဲ့အခါမှာအဖုံးကိုတက်တက်ဖုံးတာမဟုတ်ဘဲနဲ့ gap လေးမတော့အဟလေးလုပ်ပြီးတော့ဖုံးမှာဘာကြောင့်လဲဆိုတော့အုံးတို့ဒီဝေကျတတ်ပါတယ်အကယ်၍ကိုက gap မလုပ်ထားဘူးဆိုရင်တော့အုံးတို့ကဝေကျပြီးတော့ကိုရဲ့အောက်ကမိဖို့ကလုံးဝညစ်ပတ်သွားပါလိမ့်မယ်နော်ဟုတ်ကဲ့မတော့ရဲ့ငပြောသီးအိုးလေးကစပြီးတော့ဆူလာပါပြီဆူလာတဲ့အခါမှာကိုကအตาလေးသူ့ကိုတွန်းထိုးပြီးတော့မှွေပေးပါငပြောသီးတွေကိုအတင်းဖြစ်ပြီးတော့မှွေပါနဲ့နော်
ငါပြောသည်ပေါင်းလေးကိုအုံးရဲ့ပြပြကလေးနဲ့လိုချင်တဲ့အတွက်ကြောင့်မလို့ဒီရေရဲသုံးပုံတစ်ပုံခန်းတဲ့ဒီမဆက်ပြီးတော့ကြိုရမှာဖြစ်ပါတယ်အဲ့တော့ကြိုနေတဲ့ချိန်မှာရောင်းမလေးဒါမှမဟုတ်စွန်းလေးနဲ့တာလေးမှွေပေးပါငါပြောသည်တွေပဲထွက်လာအောင်နော်မမှွေပါနဲ့နော်ဆေးစွစုပေါင်းကတော့ 25 လိုက်တယ်တစ်ဖက်ကိုဖယ်ပြီးအေးအေးခံလိုက်တယ်အေးခံပြီးရရှိလာတယ်မတို့ရဲ့အုံးလုံးငပြောသီးပေါင်းလေးပါနော်စားကျင်စရာလေးပါအရေလေးကတော့ဒီလိုလေးပြပြကလေးဖြစ်နေပါတယ်ဟုတ်ကဲ့အဲ့တော့မိမိစားမယ်ပကံနဲ့ကိုပြောင်းပြီးတော့ထည့်လိုက်ပါအုံးလုံးငပြောသီးပေါင်းကညာတွေကလှုပ်ထားတယ်ဆိုရင်မနဲ့ကြရင်ဖျားစွန်းတော့ကန့်နိုင်သလိုဖုံးကြီးစုံလဲကန့်နိုင်ပါတယ် ကဲမိမိကအလိုလုပ်တယ်ဆိုရင်လေဒီဟာကိုအချိုပွဲဖြစ်အသုံးပြုနိုင်ပါတယ်ဒါမှမဟုတ်ဘဲနဲ့ကိုကဝါရင်းဝင်လို့တက်တက်လို့စားကျင်တယ်ဆိုရင်လေဒီဟာကတက်တက်လို့စားလို့ကောင်းတယ်မဟုတ်တခုပါပဲเนาะဘောမှာနှမ်းစီလေးတွေနဲ့စားကျင်တယ်ဆိုရင်လေနှမ်းစီလေးတွေကိုဖြူပြီးတော့စားနိုင်ပါတယ်နှမ်းစီကတော့လှော်ထားရမှာဖြစ်ပါတယ်เนาะ အုံးတို့အစားကိုနွားတို့သုံးကျင်တဲ့လူတွေကတော့အပေါ်ကနှမ်းစီနဲ့မလိုက်ဖြစ်ပါဘူးအုံးတို့အစားနွားတို့သုံးတဲ့လူတွေကတော့အပေါ်ကနေပြီးတော့သင်္ဟိုစီလေးတွေကိုထောင်းပြီးတော့ဖြူပြီးတော့စားသုံးနိုင်ပါတယ် Thank you all